ูพิชเชนโนสันนะวะญาวะสุตะญาลงไอ้ไม่เปียวโหบลูบ่ยินคงเลยวะเนาะโหโหป่วยอันตรายได้ลุกขึ้นบุเรสกายละอันตรายย้ายขึ้นบุเรだแม้ดินี้ก็ยินคงนะกูบัวเนี่ยหมัดต่ายตะกูเนี่ยกูข้าวซองผิดเลยข้าวซองซอมินทาพี่อ่ะลุกวนตาได้ปုံเหมือนบ่โหย้ายย้ายนี่ดาแล้วอแงแลย้ายนี่อ่ะสกาจ้ะรอตึกยินบ่คงだแม้ดินี้ลงมาเมลุกกั่วเยพี่รองาโหดีสกายอีโหบลูเปียวมะเลยวะบ่ลงได้ป่ะมะล่ะไอ้ลุกบ่เนาะไอ้ลุกတယောက်ဆောင်မှုတွေပြောတာပေါ့နော်နောက်ပြီးတော့ character change တွေရောနောက်ဝေစားပြောင်းတာတွေရောတယောက်တည်းနေအများကြီးလုတ်ကမှာဆိုတော့ဟိုတကယ်ကြီးကိုအနှစ်သာရပြည့်စုံတယ်လုတ်ကဆိုရင်ခုံတယ်ပြီးတော့နောက်ပြီးတော့ဒီမိတ်ဆက်ပွဲကိုလည်းမိတ်ဆက်ပွဲတွေအများကြီးလုတ်ပူပါတယ်ဒါပေမဲ့ series မိတ်ဆက်ပွဲနဲ့ဒီအခုရုပ်ရှင်မိတ်ဆက်ပွဲじゃမတူပေါ့နော်အရန်ရင်ခုံတယ်ဟိုစိတ်လည်းလှုပ်ရှားတကယ်လှုပ်ရှားဒါတော့ကိုအတွေ့အကြုံ20ကျော်ရှိနေဖြစ်တဲ့လူတယောက်ကရင်ခုံပါတယ်ဟုတ်ဟိုဒိုင်တာဘူဝယူရဒိုင်တာဒိုင်တာဟိုနေရာယူရလားဒိုင်တာနေယူရလားอ๋อไดรเตอร์ကျွန်တော်ဒီဇက်ကောင်နဲ့လိုက်တယ်ဆိုတော့ကျွန်တော်ကိုပဲသူကမြင်တော့ဒီဟာကိုသူနဲ့ကျွန်တော်ကဒါလေးဒါလေးရိုက်ချင်တဲ့သားရေးဆိုတော့အချပေါ့ရိုက်ပေါ့เนาะဘာလို့ဆိုတော့ကိုနဲ့လေကိုကလည်းအားချိန်မှာကြော်ညာရိုက်နေတာကဂျက်စပယ်တို့ကြော်ညာကိုမြန်မာပြည်မှာကျွန်တော်ပထမဆုံးရိုက်တာလीဆိုတော့ကဟိုသွားလိုက်ဖက်နေတဲ့ခါကျသူကဟိုကိုငယ်ไดรเตอร์ကိုငယ်စိတ်ပညာသူ့မှာဒီလိုဇက်ကောင်လေးရှိတယ်ဒါအဲ့ရုပ်ရှင်ရိုက်မယ်ဆိုတော့အဲ့ဆိုဟာဟုတ်ပါမလားဒါအံ့ဟောပါအဲ့မဲ့ကျိတ်ပြီးလုံနေကြတာပါเนาะဒါပေမဲ့ကိုပိတ်တဲ့တော့နည်းနည်းနည်းဟိုလိုလိုဒီလိုလိုနောက်မီဒီယာလည်းဟိုလိုဒီလိုလေးနည်းနည်းလေးတော့ပြောပြထားတာပါဒါပေမဲ့အရင်ကြီးတော့တိတိကျကျမပြောဘူးတကယ်လုံးပြပြီးအကောင့်ထဲပေါ်ပြီးဟိတ်ဆိုမှကျွန်တော်မီဒီယာတွေမှာတောက်လျှောက်ပြောပြပါเนาะဟိုအဓိကတော့ကျွန်တော်နဲ့ live ဖက်တဲ့ဇက်ကောင်မို့လို့ပေါ့ဥမာပြဟိုကိုနေတိုးနေရာမှာမင်းသားလိုမျိုးရိုက်မဲ့နေရာမှာကိုနေတိုးပဲခေါ်มาပါเนาะကျွန်တော်နဲ့ကြ live ဖက်မှုရှိကြမှာလည်းရှိမယ်ပေါ့ဒါပေမဲ့ဒီလိုဇက်မှာကျတော့ live ဖက်တယ်ပေါ့အဲ့လိုဇက်ကနေ live ဖက်ပြီးတော့ကိုရဲ့တိုးဆောင်မှုတွေကောင်းလာရင်နောက်ပိုင်းညာကိုလည်း live တဲ့ဇက်ကောင်တွေကဖြစ်လာမှာပေါ့ဟုတ်ဒီနေ့စကြောဘာကြောင့်ခုကြည့်ရမှာ။ဘောင်းဆောင်ပြန်လာပြည့်ရ။ဘယ်လိုအခုအချိန်မှာကန်တရားရယ်ပြီးတဲ့ခါကျတော့ဟိုကိုယ့်ရဲ့ဟိုပါပေါ့နော်။ဟိုဘယ်လိုပြောမလဲဟိုကုသကံပါရမီဖြစ်သင့်ဖြစ်ထိုက်တဲ့အချိန်ရောက်မှဖြစ်ကြတာပေါ့။အဲ့လိုပေါ့နော်။ဟိုနေ့20ကျော်ပြီမှအဆိုပါမယ်လို့အများကြီးပေးဆက်ရင်းနေပြီးစူးစမ်းခဲ့ရတာလေ။ဒီဆယ်လီလက်ထက်မှာဆယ်လီဆိုပြီးလူတီးရတာပေါ့။အရှိမအများကြီးလုတ်ခဲ့တဲ့ဟာတွေဆိုအားကြီးပေါ့နော်။ဆိုတော့တကယ်ကြီးကိုပေးဆက်ပြီးစူးစမ်းခဲ့လို့မစုံမနေနဲ့စူးစမ်းလာခဲ့လို့ဒီ20ကျော်မှမင်းသားနေရာကိုရိုက်ရတာပေါ့နော်ရိုက်ရတော့လေယုံကားကြီးကိုထိတ်တန်းနေရာကိုရိုက်ရတာပေါ့နော်နောက်ပြီးတဲ့ခါကျတော့ဟိုကိုရီးယားဖြတ်လျှောက်ဘွားကနေဖြတ်လာတဲ့ခါကျတော့ဖြတ်လျှောက်ဘွားကနေတော့ဟိုပါတီပါလဲရိုက်ဟိုတော်ကီလဲပါအချင်းနေရာဆရာကြီးဆိုရင်အများကြီးကိုဟိုနေရာတွေပြီးခဲ့တယ်ပေါ့ဟိုတိတ်မယူခဲ့ဘူးမယူခဲ့ရဘူးပေါ့နော်ကိုတိတ်မလုတ်တက်ခဲ့ရတာရေနောက်နားမလည်ခဲ့တာအခုနောက်ပိုင်းကျတော့အရင်နားလည်ပြီးတည်လာတဲ့ခါကျတော့အဆင်ပြေသွားတယ်ပေါ့အဓိကပြောချင်တာတော့ကိုလိုဘဝသူလေးတွေဖျက်ချောက်ဝဲဖြစ်နေတယ်အမှုပညာဝါနာပါတဲ့လူဖြစ်နေတယ်ဆယ်လီတိတန့်လောက်တဲ့လူမျိုးကိုပြောတာမဟုတ်ဘူးเนาะဟိုတုန်းကဒီကျွန်တော်တို့လူမျိုးကျင်လည်ပြီးတော့ဒီရုပ်ရှင်လောကထဲမှာရောဗီဒီယိုလောကထဲမှာရောကိုလိုသူလိုအဲ့လိုတွေရိုက်ပြီးတော့ကိုနဲ့အတူတူရိုက်ခဲ့တဲ့လူကိုတဲ့စီနီယာဆောတဲ့လူတွေလည်းရှိတယ်ဒါပေမဲ့သူတို့တွေလူမသိကြသေးဘူးနေရာမရသေးဘူးအဲ့လိုလူမျိုးအများကြီးရှိတယ်အဲ့လိုလူမျိုးလေးတွေကိုပေါ်ထုတ်ပြီးတော့သူနဲ့ဘယ်ဇက်ကောင်လိုက်လဲဘယ်နာဘလူထဲမလဲကျွန်တော်ဆိုအခုနောက်ပိုင်းအဲ့လိုစဉ်းစားတယ်ကျွန်တော်နောက်ဆက်ပြမဲ့ကားလေးဆိုအဲ့လိုလူမျိုးတွေကျွန်တော်ရှာဖွေထွက်မှာအခုမှပဲဆယ်လီကြီးပဲတီးတက်ပေါ့နော်ကျွန်တော်တို့တော့လူမျိုးတော့ဆယ်လီပဲလို့မြင်ကြမှာပေါ့လူကအချိမှသိရအောင်အရင်ကကျွန်တော်တို့နဲ့အတူတူလက်တွဲခဲ့တဲ့လူတွေနောက်ကိုတဲ့ဆောတဲ့လူတွေကျွန်တော်ရှာဖွေထုတ်ပြီးတော့သူတို့နဲ့လိုက်မဲ့ဇက်ကောင်တွေကျွန်တော်နောက်ပိုင်းထဲအဲ့တော့ကိုယ့်ရဲ့ခံစားချက်လိုပဲသူတို့ကိုခံစားချက်ထပ်တူပေးထားတယ်။သူတို့လည်းဒီကနေ့ fighting မှာပေါ့နော်ဒီအဲ့လိုမျိုးကိုရီလိုဖြတ်လျှောက်ကွာနေလာတဲ့တွေအများကြီးရှိပါတယ်ဟုတ်။အခုကယုံတင်နဲ့ရိုက်တာတော့ဘောင်းဆောင်တော့ထပ်သွားပြီနော်။ဒါရိုက်ရတယ်။အဲ့တော့ယုံတင်နဲ့ခါကြံဘလို့ရင်းဆိုင်လဲ။မဟုတ်အခက်ခဲဆိုတာတော့ဟိုဘယ်အလုပ်ဝဲဖြစ်စေကို့မှာပတ်စံကြီးပဲအရန်ချမ်းသာနေပါစေ။ယာတူကြီးပဲအရန်ကြီးနေပါစေ။နော်လူမှုဆက်ဆံရေးပဲအဆင်ပြေနေပါစေ။ဒါပေမဲ့လူတိုင်းမှာအခက်ခဲဆိုတာရှိပါတယ်အဲ့ဒါကိုဘာဖြစ်ဆိုဘာဖြစ်ဆိုကျွန်တော်တို့ကလူတဘာဝအတိုင်းဖြတ်တန်းနေရတဲ့လူတွေဖြစ်တဲ့အတွက်အခက်ခဲဆိုတာရှိတယ်အဲ့အတွက်အခက်ကတော့ကြုံလာမှာပဲအခုဆိုလေဒါအခုဟိုဇကားရိုက်တဲ့နေရာမှာအဲရှိမှာပဲခက်ခဲလေးတွေနောက်မရိုက်ခင်လဲစစ်စရာနေရာလေးမှာရှိမှာပဲဒါပေမဲ့ဒီကနေ့ပြောချင်တာဘလို့ခက်ခဲမျိုးရှိပြီဆိုကိုကဟိုတုန်းကလုတ်ခဲ့တဲ့နှစ်20ကျော်ဆိုတဲ့အနေဓာတ်တစ်ခုရဲ့ညီတော်ကိုယ့်ရဲ့နုပညာညီကောင်မောင်နှမတွေဖိုးဖွားတွေအမတွေဦးလေးအတော်တွေအများကြီးပါတယ်ဒီကားထဲမှာပါတဲ့ခါကျကိုယ့်ချစ်လို့ဝိုင်းရံပေးကြတာဘာလို့ဆိုကျွန်တော်ဟာချက်လောင်းသူပေါ်လာတဲ့လူမဟုတ်ဘူးဆိုတာကျွန်တော်ကနားမအနီးကနေပြီးကျွန်တော်နဲ့အတူလက်တွဲခဲ့တဲ့လူတွေဆိုအကုန်သိတယ်လေနုပညာသမားကြီးอ่ะအဲ့လိုဆိုတော့ဝိုင်းရံပေးကြတာပေါ့ခက်ခဲရနေရတာမှရှိမှာအားလုံးကိုကျွန်တော်အိုက်ထုတ်ခဲ့လုပ်ပြီးတော့ကျွန်တော်ကအကောင်းဆုံးနဲ့နီးနှိပ်တရားနဲ့နော်ဟိုကိုဘယ်လိုပုံစံမျိုးနဲ့အဆင်ပြေမလဲကိုဘက်ကပဲဟိုမှားသည်ဖြစ်စေမှန်သည်ဖြစ်စေเนาะကိုလှုပ်ဆရာရှိတာကိုလှုပ်ပြီးတော့ဟိုအမားမှန်လေးတွေပြင်သွားပြီးတော့အကောင်းဆုံးဖြစ်အောင်ကျွန်တော်ကတော့ရှောက်သွားမှာပါဟုတ်ဆက်စံတယ်အဲမထည့်ရပါဘူးဒီဥစ္စာတက်စရာမလိုတက်စရာမလိုဘူးဆိုတာကအဲပွန့်လင်ပြောရရင်ဒီအခုဟိုဟာဒီထုတ်လို့ရကျွန်တော်ညမထုတ်လို့ရလीဆိုတော့ဟို
ရှောင်ပြောရရင်ဟိုဘာမှမလို့ဘောเนาะကိုရီးယားကိုလောက်ရမယ်လောက်ွက်ရယ်ကိုရဲ့ idea ရမယ်အရေးကြီးတာပါဟုတ်အဲနောက်အခုတက်ရှိလက်ရှိရိုက်နေတဲ့ဇကားတွေတော့အများကြီးရှိတာပေါ့အလားထုတ်လို့ရင်းနဲ့ရိုက်တာပဲเนาะပါဝင်ထုတ်လို့ရင်းနဲ့ရိုက်တဲ့ဟာရှိတယ်ပေါ့ဒါပေမဲ့ဒီယုံကားကြီးကြတော့တိတ်ဘာမှ process မဖြစ်ဘူးပေါ့เนาะပေါ့ပေါ့ပပါပါပဲဟုတ်ဒီနေ့နဲ့ရိုက်ရင်ပတ်စံရမှာအဓိကတော့အခုဈေးကွက်တစ်ခုနေနေတော့ဟိုပြောရရင်ယုံရှင်နေလဲဟိုထရန့်ဖြစ်တယ်ပေါ်ပူလာဖြစ်တယ်ဇက်သားကောင်းတယ်ဆိုရင်တင်ပေးကြတယ်အစ်စ်တေကိုယုံရှင်နေလဲကြည့်တယ်နောက်ပြီးတော့စီစီရေးဘုတ်ဖွဲ့တွေကလည်းကြည့်ကြတာပဲပြီးတဲ့အခါကျတော့ဒီမင်းသားမင်းသမီးတယောက်ဆောင်ကြီးနာမည်ကြီးနာမည်ကြီးမင်းသားမင်းသမီးတွေကလည်းသူတို့နေရာပေးလာကြတယ်အခုနောက်ပိုင်းအစ်စ်တေဘာကြောင့်လဲဆိုတော့ဟိုဇလန်းရဲ့ပေါ်မှာစမ်းပြမှုတွေရှိတယ်အခုဆိုထားပါကျွန်တော်တို့ထက်နာမည်ကြီးတဲ့လူရှိသူကျွန်တော်တို့လောက်လူမသိတဲ့လူတွေရှိတယ်ဒါပေမဲ့ယုံတင်ခွင့်ရတယ်ယုံတင်ရတယ်ဘာကြောင့်လဲဆိုတော့ဇက်သားကောင်းတယ်ပြီးရင်ဟိုရိုက်တဲ့ပုံမှာဟိုဘယ်လိုပြောမလဲအကောင်လုံးကဟတ်ချလောင်းဆိုပြီးဖြစ်လာတာမဟုတ်အနင်းနာခံမှုတွေငွေကြေးကုန်ကြခံမှုတွေ ਨੇ တွာလာဖြစ်တဲ့အတွက်ကိုအားလုံးကကြည်ပြီးတော့အစဉ်ပြေပြီးတော့ပရိသတ်ပေါ်လဲမူတည်တယ်ပြီးတဲ့ခါကျတော့ဒီထရန့်ဖြစ်တဲ့ပေါ်လဲမူတည်တယ်အဲအားလုံးကအစဉ်ပြေပါတယ်ဟိုအရှင်တော့ကလို့သိတယ်မလားဟိုနာမည်ကြီးမင်းသားမင်းသမီးပါမတို့ပါတို့အဲ့လိုတော့သိမရှိကြတော့ဘာလို့ဆိုတော့မင်းသားမင်းသမီးကိုယ်တိုင်ရဲ့နေရာပေးလာကြတယ်ပရိုဂျူဆာတွေကိုယ်တိုင်နေရာပေးတယ်ရုပ်ရှင်တွေလည်းပေးလာတယ်ပရိသတ်တွေကလည်းနေရာပေးလာတယ်အရင်ကဆိုပေးတက်ကလည်းဒီလူမပုတ်ကိုဆိုရတာအခုအဲ့လိုမဟုတ်ဘူးဆက်ကောင်းတယ်ပေါ်ပူလာဖြစ်တယ်ထရန့်ဖြစ်တယ်ဆိုရင်ကြည်ကြတယ်အဓိကကတော့ဇလီကောင်းပြီးထရန့်ဖြစ်ကြမယ်ပေါ့အခုတော့ပါရတော့အဲ့တော့ဘာတွေသူစံလုတ်ပြမှာသူစံကတော့ဇက်ကောင်းတစ်ခုအနေနဲ့ကျွန်တော်ကတော့ဟို item တွေကိုအဓိကထားပြီးလုပ်မှာပါနော် item ကပြီးတော့အရင်ကျွန်တော်တို့ရန်ပင်မန်းနဲ့ဒါကိုကျွန်တော်စိန်ခေါ်လိုက်တာပဲကျွန်တော်ပထမအဦးဆုံးရုပ်ရှင်ဂိုင်းမှာကျွန်တော်တို့မလုတ်ခဲ့ဘူးတဲ့ item တွေ character တွေကျွန်တော်စိန်ခေါ်လိုက်တာပေါ့နော်အဲ့ဒါစိန်ခေါ်မှုကိုကျွန်တော်ရင်ဆိုင်ရအောင်မှာဟုတ်တကယ်ရင်ဆိုင်ရမှာကိုယ့်ကိုယ်ထဲငါလုံနိုင်ပါမလားဆိုတော့အဲ့လို item ချိတ်ချက်တွေလည်းအများကြီးပါတာပေါ့နော်ဆိုတော့ director တော့ပြောထားရဲ့ဟို international စံနေရအောင်လို့ဘယ်လိုလဲဆိုတော့အဲ့လိုဟိုချို့ international ကားတွေမှာစကားရံပြောกว่าချို့ကျွန်တော်တို့ဗမာကားတွေကြာစကားတွေရံပြောတယ်ဒါကြီးပဲဒါကြီးပဲပတ်ခွေပြီးတော့ချို့နိုင်ငံသားကားတွေမှာဆိုရင်သူကစကားတော်ကီတော့ပြောတယ်ဒါပေမဲ့အဲ့ရိုက်ွက်တွေလုံွက်တွေသူတို့ကအဓိကထားပြီးပြောအဲ့ action တွေမှုတွေကအဓိကလေတော်ကီရွေးပြောနေလို့မှုမပိုင်မကောင်းဘူးနော်ဆိုတော့တော်ကီလည်းထဲရထဲရပေါ့နော်အများကြီးမလုံနေပေါ့အဲ့အဲ့လိုပြောတာဒါရိုက်တာလည်းငါလည်းအများကြီးတဲ့ဟိုမထဲဦးတဲ့တော်ကီယိုတဲ့ဟိုရုပ်နဲ့ item နဲ့ထိမဲ့စကားလုံးလေးနဲ့ပဲသူလောက်ထားတာပေါ့အဲ့လိုပြောတာကျေးဇူးပါဟုတ်ပြီပါစေပေးရစုနဲ့ပြေးပါစေတော်တော်ရှိပါပြောတယ်အသက်က40ပြည့်တော့မယ်ပေါ့အလိုမျိုးရှက်လိုက်တာသူကဆရာမြတ်ကအသက်ပါမနေပေါ်တုံးတယ်ကျေးဇူးပါအားလုံးဘဘလည်းကျေးဇူးတင်ပါတယ်ဟုတ်နည်းနည်းရလဲခင်နေတော့လေကိုလည်းနည်းနည်းစမ်းလုပ်ကြည့်ကြတဲ့တော့ပေါ့အားကြောင့်ပါပြတာပါဟုတ်ကဲ့ဟုတ်ဘာကြောင့်တမီးကိုရွေးချယ်တာလဲဒါကြလားကျွန်တော်နည်းနည်းဘာကြောင့်ရွေးချယ်လဲဆိုတော့ဒါရိုက်တာပေါ့နော်ဒါရိုက်တာဟောဒီအဲ့ဒီတော့ဟိုဟာပေါ့အကဲဖြတ်တိုင်းရှိရရှိမှလေအဲသူတို့အဲရွေးတာပေါ့ကိုနည်းနည်းနည်းလိုက်မယ်ထင်လို့နေမှာပေါ့နော်ဟုတ်ကဲ့အဲ့တော့မိရဘာကြောင့်ဒီအောင်လက်ခံလက်ခံပါလေဆိုတော့ကိုလည်းတခါမှမရိုက်ဘူးတော့လေအဲရုပ်ရှင်ကားကြီးလည်းဖြစ်တော့နည်းနည်းဟိုပါပေါ့အစမ်းလုံးကြည့်ရပါပေါ့စမ်းလုံးကြည့်ရပါတော့ဝါသနာလည်းပါတယ်ဟုတ်ကဲ့အဲ့တော့ရှေ့မှာကွာရုပ်ရှင်လုံးရမှုနဲ့လူညာလုံးရှောင်းဘာရှိတော့ဟောပါရုပ်ရှင်နဲ့ပတ်သက်ပြီးတော့လားလူပညာနဲ့ပတ်သက်အနုပညာနဲ့ပတ်သက်ပြီးတော့အတချင်းနေတော့6ဘုတ်9ဘုတ်တော့ထွက်ဖို့ပါတယ်ဟုတ်ကဲ့အဲ့ချင်းနေပဲလောက်ဘူးတာပေါ့ဟုတ်ကဲ့ရုပ်ရှင်ကြတော့စွန့်စားရအောင်ကြောက်လာကြောက်တာကြောက်တာပေါ့နော်ကိုကတရားမှမဆောင်ဘူးရဲ့ဟာကြီးရောဒါပေမဲ့ဒီလိုပဲ try ကြည့်ရအောင်ဟုတ်ကဲ့အဲ့တော့ကျွန်တော်နောက်ကိုကအားကိုရမှာမိရမှာအဲ့လိုပဲပေါ့သူတို့ကအရှိမတရားဆောင်ဘူးတော့လေကိုကတရားမှမဆောင်ဘူးတာအဲ့တော့ဟိုအားကိုရမှာပေါ့နည်းနည်းအကူညီတောင်းအောင်ပါပေါ့နော်ဟုတ်ကဲ့အဲ့ဒီဇက်ကဟာတာဇက်ဟာတာဇက်လားဆိုတော့လေအရင်ကတော့လေဟာတာမဟုတ်ပါဘူးဟုတ်ကဲ့ဒါကြတော့ဒါကောမဒီနဲ့ဒရမာနဲ့ချိုးထားတယ်ပြောရအောင်ဒရမာလေးပါဟုတ်ကဲ့ဘယ်နေရာပါအဲဒီကောင်းဆောင်မင်းသမီးနေရာပေါ့နော်ကောင်းဆောင်မင်းသမီးနေရာဆိုတော့အဲဇက်ထင်မှာတော့မင်းသမီးနေရာအဲ
ပန်းဝီပေါ့နော်ပန်းဝီနေရာနေပန်းဝီတရုတ်ဆောင်ပါပါရှင်ဟုတ်ကဲ့တခါမှမရဘူးလေသူဘာကြောင့်အကောင်းဆုံးနေလဲအဲ့ဒါတော့ဒါရိုက်တာတွေဝယ်မိကြည့်ပါပေါ့နော်ဒါရိုက်တာလေးပဲပို့သီးပါလိမ့်မယ်ဟုတ်အဲ့တော့ဒီမြဒီမှာဝတ်ထည့်ရပတ်စံထည့်ရမထည့်ရပါဘူးမထည့်ရပါဘူးပတ်စံမရအခုမှကိုကစပြီးတော့ရိုက်တယ်ဆိုတော့ဟိုအဲ့လိုမျိုးတော့မရသေးဘူးပေါ့နော်ဒါသမီးရဲ့ပြီးတယ်မရဘူးနော်ပြီးတယ်မရဘူးဘာပြောချင်လို့ဒါရုပ်ရှင်ပြီးဖြစ်လိုက်နော်အော်ဟုတ်ကဲ့ရှင်ဟိုကလေအခုမှစရင်မှဖြစ်တဲ့အတွက် break တက်များအားလုံးအဲသမီးရှင်နှန်းကိုအားပေးကြပါအောင်လို့ဟုတ် break တက်တယ်ဟုတ်ပြောချင်ပါတယ်ဘောမင်းရှင်းဆက်ဆိုတကယ်တော့တချင်ကပုံဝါဒနာပါတာပေါ့နော်ဒါကကြတော့ရုပ်ရှင်ဇက်လန်လေးဖြစ်နေတော့အဲဒါနည်းနည်း try ကြည့်ရပါတော့နော်ကိုလည်းတစ်ခါမှမမရိုက်ဘူးလားဟုတ်ကဲ့အဲ့တော့ပေါ့မင်းဒါဆွတ်လို့ပြောရုပ်မစ်ရုပ်ရှင်ဘက်ကလည်းကြောက်ခိုင်းပြီးချင်းဆက်ဆီဟိုလေသူ producer လည်းလုပ်တယ် producer ဟိုကတောင်းထိပ်ပန်းဆိုပြီးတော့ producer ဟိုကကိုကျူစားလဲလုပ်တယ်ပေါ့နော်ဒါမဲ့အဲ့ဒီဇလန်းလေးကတော့ထွက်တော့ထွက်မလာသေးပါဘူးတနေ့တော့ထွက်လာမှာပေါ့ဟုတ်ကဲ့ဒါကတော့ကိုကိုရိုင်းနည်းနည်းရုပ်ရှင်ဇလန်းဖြစ်တဲ့အတွက်နည်းနည်း try ကြည့်ကြတာပေါ့နော်ဒီလောက်ပါပဲပေးတဲ့ဝင်ပြီးတော့ message ပေးစင်အော်ဘာ message ပေးချင်လဲဆိုတော့အခုမှစပြီးတရုပ်ဆောင်လာဖြစ်တဲ့အတွက်လိုအပ်တာတွေအများကြီးရှိရင်လည်းဟိုပြောပြပေးပါပေါ့နော်အပိကြပါအောင်လို့ပြိတ္တတိပြပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကျေးဇူးပါရှင်မရှင်နေကြတော့လေသူကသူကဆိုလိုလုံးရာလဲကြာနေပေါ့နော်ဒါတော့ဒါသူ့ရဲ့ပထမဆုံးကားဆိုတော့လဲအမောက်ဦးစားပြလိုက်တာဒါတမီးကပဲညံသူဆိုအဲဒီညမှာကျတော့သူကျုပ်ဆောင်အကြိမ်ပြပြအကုန်လုံးသိကုန်ပါလဲအကြောင်းမပြောပြဘူးအဲ့တော့ချားရုပ်ရှင်နဲ့ပတ်သက်လို့လက်ခံတာပါရှင်အဲချားကားရည်နေဆိုရင်ပါဝါကင်းထုတ်လို့ရည်ပေါ့နော်သူနဲ့ကြတော့အလုပ်တွေသူတွဲလုပ်နေရဆိုရင်အမြင်ကတော့ main နေရာပဲတကယ် main နေပဲတွဲပြီးခေါင်းဆောင်နေရာပဲရိုက်ပြီးရောအဲ့တော့ဒီကနေ့ပတ်သက်လို့ video ပါ message ပေးတယ်အဲဒီကနေ့ပတ်သက်ရင်တော့အဓိကဒီ Joe Spain နိုင်ငံတကာတို့လေးရုပ်ရှင်ကထွက်ရင်အဲအားပေးကြပါခေါင်းဆောင်ပြောင်းလဲကြိုးစားတော့မှာပါတယ် video တမီမလုပ်ဘူးလားဟင်ဒါကဘုံလုံးလားမို့ဒီကားမှာကိုယ့်ထက်လှုပ်ဆက်လဲပါတဲ့အတွက်ဒီလိုရိုက်တာလည်းဖြစ်တယ်လေအဲ့ကြောင့်ဘာမှမပြီးဘူးခဏလေးရတယ်ဆရာပါဒါဒီပြတဲ့ဘာပြောချင်လို့အော်ပြမီယိုအပိကြိုက်ကြောက်ချင်ကောလည်းကျေးဇူးများတင်ပါတယ်အဲ့တော့ဒီကားအကြိမ်စကားပြောမှားပါဝင်နေအားလုံးဒီကနေ့တော့ပါမယ်ရှင်ဒင်းကျစ်စတော့ပြောကဲပါဒင်းကျမှာအားလုံးကအားလုံးစိတ်ချမ်းသာကိုကျမနေခက်တန်းကြပါစေတော့ပြောတော့တက်ရှူတိုင်းဝင်ထက်ကတက်ကဝင်နေပါစေဆုတောင်းပါတယ်ရှင်ကျေးဇူးပါကျေးဇူးပါကျွန်းနေတာဒါဆွဲစီထားတာဆွဲကြတာမဟုတ်ဘူးဟိုတငယ်ချင်းအနေနဲ့လာကြည့်ဦးဒီကားလေးမှာအကြီးဒါလေးကိုလှုပ်ပေးပါဝင်ပြီးပါဝင်ပေးပါဆိုတော့ကြီးကလည်းရိုက်ကူးရတော့ရှိနေတယ်တမြင်ပါလေအဲ့နဲ့ဩဟုတ်ကဲ့အဲ့ဆိုလည်းစီစဉ်ပေးမယ်လှုပ်ပေးမယ်ဒီမှာကြောက်လဲအတားရီများတယ်လीနော်စပုစရံတွေအများကြီးဆိုတော့ကြီးလည်းရုပ်ရှင်တကားမှမရိုက်ဘူးတဲ့ခါကျတော့ရှိမှတော့တကားရိုက်ပြီအဲ့တော့ပုတ်ပုတ်ပပလေးဖြစ်တဲ့အနေနဲ့အာပါဝင်ပေးတာဖြစ်ပါတယ်ကြီးရဲ့မင်းရဲ့ပြုဆောင်ကြီးကကြတော့ဒီထဲမှာကြာလို့ရှင်ဟိုအပန်နဲ့တရုတ်ဆောင်ရမယ်ပြီးတဲ့ခါမှာပွဲလာပြီးတော့ဟိတ်ခံနေပေါ့နော်အခြေကြီးကြီးနေရာတရုတ်ဆောင်ရမယ်အနေနဲ့ကြီးရဲ့အောင်မြင်မှုဒါကျေရနန္ဒာဒါတုံးချတာ။ဩအဲ့လိုရောမဟုတ်ဘူးပေါ့နော်။ကဲလင်းနေပေါ့နော်။ကြီးရုကကြတော့လေဟိုဝါသနာပါတယ်။အမှုပညာလေးဝါသနာပါတဲ့အခါကျတော့ကိုယ်ဘယ်နေရာမှာပဲဟိုတရုတ်ဆောင်ဟာဖြစ်ပေမဲ့ဟိုအနေရာလေးရရင်တော့ပိုကောင်းတာပေါ့နော်။ဟိုအဲ့ဒါကြောင့်မလို့ဟိုနေရာလေးပြီးတဲ့အနေထားလေးနဲ့ပါဝင်ပြီးတော့ရိုက်ကူးပြီးတာဖြစ်ပါတယ်။သူလည်းသူ့ပုံစံလေးနဲ့သူသွားနေတဲ့အချိန်မှာကြီးရုကကြတော့လေကြီးရုပုံစံနဲ့သွားနေတဲ့အချိန်မှာထိထိမိမိလေးဖြစ်သွားအောင်ကိုကြီးပန့်ပူပြီးတဲ့သဘောပါ။ဟုတ်။အဲ့တော့ကြီးရ
ဲ့ဘာပဲကလန်ကလန်ရိုက်ပါဘာပဲကလန်ကလန်မဟုတ်နေရာလေးတနေရာပြီးတယ်ဆိုရင်တော့ရိုက်မယ်ဟိုဖြတ်လျှောက်သူခဏလေးပါလာလို့တော့မလိုက်ချင်ဘူးဟိုကြီးကိုစီးမများနဲ့ဟောတကယ်နေရာဘာဖြစ်လဲဆိုကြီးတို့ကြတော့ဟိုဟိုပုံမှန်လေးပြောရင်ဟိုဟို follower လေးတွေလည်းရှိနေတဲ့အတိုင်းအတာမှာချစ်တဲ့သူတွေကလည်းအားပေးတယ်လေပေါ်ပေမဲ့ကြီးတို့ royal တခုလို့သွားတယ် standard sheet တခုလို့သွားတယ်ပြီးတော့ကြီးတို့ကြော်ညာတွေမှာလည်းဟိုဒီစိန်ကြော်ညာဆိုင်တွေမှာအခံပွဲတွေတက်တာပွဲတွေတက်တာဆိုတဲ့အခါကျကိုကူပုံလေကိုမပေါ်စီခြင်းအဲဒါကြောင့် royal တခုသွားတဲ့အတွက်ဟိုအစင်တန်းမီတဲ့ကားလေးတွေကန်လန်ပြီးတော့လည်းကျေးဇူးတင်ပါတယ်အဒီကားမှာကျတော့ဟိုဟာတာကားလေးလေးဖြစ်မယ်ပြီးတော့ဟိုတမြင့် celebrity တွေတရုတ်ဆောင်တွေများတဲ့အခါကျတော့ဆက်ကူပေးခြင်းဖြစ်ပါတယ်ဟုတ်ကောရိုက်ရဘာလို့ရိုက်လဲဆိုတော့ကြောကြောနဲ့တော့ request လုပ်တာပေါ့သူကဒီဇက်ဟိုပေါ့ you just wear rose ကောင်ကိုသူလောက်ချင်တယ်ဆိုပြီးတော့သူကျွန်တော်ကိုစပြောခဲ့တာပြောခဲ့ပြီးဇက်လန်းလေးတခုဖန်တီးခိုင်းတယ်ပေါ့အဲ့လိုဖန်တီးခိုင်းတဲ့အတွက်ဒီ just wear rose ကောင်ကိုမွေးစားပြီးတော့ဇက်လန်းတခုဖန်တီးပေးခဲ့တာဘယ်ဘယ်ယူစားလဲကျွန်တော်ယူချင်တာဟုတ်ကဲ့သူပေါ့သူသူနဲ့သူအတိုင်းဝိုင်းပေါ့ဟုတ်ကဲ့ကျွန်တော်လည်းကျေစုဖြစ်ပါပါအဲ့တော့သူကြိုးစားမှုပဲကွာအဲ့ဒါကတော့ကျွန်တော်တို့ကဝေဖန်လို့မရဘူးဟိုအဲ့ဒါ on scene ရောက်မှပဲကျွန်တော်လည်းပြောတွေ့ရတယ်သူဘယ်လောက်ထိကြိုးစားမလဲကျွန်တော်ခိုင်းတဲ့ပုံမှာသူဘယ်လောက်လုံနိုင်မလဲသူဘယ်လောက်နာခံမလဲအဲ့ပုံမှာပဲသူရဖြစ်ချင်းမဖြစ်ချင်းအောင်မြင်ချင်းမအောင်မြင်ချင်းဒီကားရဲ့အောင်မြင်ချင်းမအောင်မြင်ချင်းအဲ့မှာပဲပြောလို့ရမှာပေါ့အခုလောလောဆယ်ပြောဖို့ကတော့ကျွန်တော်ကိုယ်တိုင်လည်းမပြောနိုင်ဘူးကွာဒီလိုနဲ့နဲ့ကိုရိုက်လို့မအောင်မြင်ဘူးလို့မအောင်မြင်တာလေသူ့မှတ်တိုင်ပဲပေါ့ဗျာဟိုအောင်မြင်လဲသူ့မှတ်တိုင်ပဲအဲ့ဒီအပေါ်မှာတော့ကျွန်တော်တို့ကဘာမှပြောစရာမရှိဘူးပေါ့အခုရုပ်ရှင်တော့ကဖြစ်နေတဲ့ရုပ်ရှင်ပြဿနာဘယ်လိုလုပ်မလဲအဲ့ရုပ်ရှင်ပြဿနာရှိတယ်ထင်လို့လေကျွန်တော်တို့ကဒီဇပ်ပုဇ္ဇယံနေအအောင်ရှူထားတယ်ပေါ့နော်တကယ်နာမည်ကြီး actor weight တွေကိုကျွန်တော်တို့ထည့်ထားပါတယ်ဆိုတော့သူ့ကိုခေါင်းဆောင်တင်မှုကျုံတယ်မို့ဒါတွေကတော့အများကြီးဆွေးနွေးရအောင်ပါပေါ့အမေဟိုတခွရှိတာပေါ့ဟိုကားကဟိုပါပေါ့ဒီ promotion လုပ်တဲ့ကနည်းနည်း hot နေတယ်ဆိုရင်တော့ဒါရုံပိုင်ရှင်တွေလည်းစိတ်ဝင်စားကောင်းစိတ်ဝင်စားမှာပေါ့ဟုတ်တာဝန်မကြီးဘူးလားတာဝန်ကတော့မကြီးပါဘူးဘာလို့လဲဆိုတော့ကျွန်တော်လုပ်ချင်တာမဟုတ်ဘူးလေကျွန်တော်ကရိုက်ပေးတာပဲရှိတာသူသူလုပ်ချင်တဲ့အလုပ်ကိုကျွန်တော်ကဝိုင်းပြီးပန့်ဖို့ပေးတယ်အတွက်ကျွန်တော်တော့ကတော့တာဝန်မကြီးပါဘူးအဲ့တော့ကျွန်းနာကသူ့ရဲ့သူ့ရဲ့နုညံ့တန်းအနည်းနဲ့စင်မှာဥပကောင်းဆောင်မနာဖြစ်ရရှာတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒီအတွက်သူ့ရဲ့လာလာဘူးမြင်တယ်သူတော်တော်ကြိုးစားပါဘာတော်တော်ကြိုးစားဘာလို့ဆိုသူလက်ရှိလဲသူရိုက်နေတယ်ရိုက်နေပေမဲ့ကျွန်တော်ရဲ့အတွေ့အကြုံနဲ့ဟိုကျွန်တော်အတွေ့အကြုံနဲ့ကျွန်တော်ပြင်ညာအရာပေါ့ကျွန်တော်အပြင်မှာသူ့ကို test လုပ်တယ်ဟိုဆိုတာကဒီကားကဟိုက character ကနံမျိုးဂျူရာကရိုက်တာဂျူရာကရိုက်တာဖြစ်တဲ့အတွက်တစ်ဖက်ကကောမစ်တစ်ဖက်ကဒရမာကောမစ်ပိုင်းကသူမစိုးဘူးကျွန်တော်ခုနေ့ကစမ်းကြည့်ပြီကောမစ်ပိုင်းကဒရမာပိုင်းမှာသူနည်းနည်းအားနေသေးတယ်အဲ့တော့တော့ကျွန်တော်တော်တော်သင်ပြတော်တော်လည်းအပြန်ဝင်ခံဟိုလိုက်နိုင်ညာမလိုက်နိုင်တာတော့သူကိစ္စပေါ့ဒါပေမဲ့ကျွန်တော်ကတော့အကောင်းဆုံးဖြစ်အောင်ကျွန်တော်သူ့ကိုဆွဲခေါ်ပါတယ်အဲ့တော့ဂျူနန်နာဘာကြောင့်ယူချေတာလဲလိုက်တော့ဘာလို့လဲရွေးချယ်လဲဆိုတော့ကျွန်တော်ဇလန်းဖြစ်နေတဲ့အတွက်ရွေးချယ်တာပေါ့။ဟောကျွန်တော်ကိုယ်တိုင်လည်းဇလန်းဆန်ညောင်းသမားဖြစ်နေတယ်။ဟောပြီးကျွန်တော်ကိုယ်တိုင်ဒရိုက်တာလုပ်တယ်ဆိုတော့လည်းသူကခုမှဟိုသိတယ်ကျွန်တော်ဒရိုက်တာလုပ်ပေမဲ့ကျွန်တော်ကားရိုက်နေတယ်။တိတ်မရိုက်ဘူး။မရိုက်ဖြစ်ဘူးပေါ့နော်။တိတ်အစင်မပြင်းကျွန်တော်တိတ်မရိုက်ဖြစ်တဲ့အတွက်ကားရိုက်ကျဲတယ်။ကျဲပေမဲ့ဒါကတော့ဟိုသူဘာလို့ရွေးချယ်လဲဆိုတော့အဓိကတော့ကျွန်တော်ဇလန်းကြောင့်ပေါ့။ကျွန်တော်ရေးပေးတဲ့ဇလန်းနောက်တစ်ခုကဒီကျွန်တော်ရဲ့အားထုတ်မှုသူသိတယ်ဒီပေါ်မှာဘလောက်စိတ်ဝင်စားပြီးတော့ဘလောက် move ထည့်ပြီးလုပ်တယ်ဆိုတော့အဲ့ဒါကိုလည်းသိတယ်အဲ့ဒါကြောင့်ရွေးချယ်ပြတယ်လို့ထင်တာပဲအခုသူတွေရဒီဒရုံဝဲကိုတစ်လောက်ကလုံးပေါ့ဖိတ်တာဟုတ်တော့ပွဲစုနဲ့ပြားရင်မှာဟုတ်လာပြီးနေလည်းဖြစ်ဟုတ်အဲ့တော့ဒီကားယုံမရောက်လို့ရှင်ဒီကားရဲ့အလားအလာဘယ်လိုပြောလဲရပါလဲအဲ့ဒါဘယ်လိုပြောမလဲကျွန်တော်တော့ artist ဖြစ်တဲ့အတွက်ကျွန်တော်တော့ကားတကားကိုကောင်းအောင်သူဖို့ပဲစဉ်းစားတာအဲ့ဒီနောက်ပိုင်းကိစ္စတွေကိုကျွန်တော်သိမစဉ်းစားဘူးဒီပရိသတ်အားပေးခြင်းမပေးအားမပေးခြင်းတော့ပရိသတ်ပုံမှန်လည်းမူတည်တယ်ပေါ့အဲ့ဒါသူတို့အားပေးတာသူတို့အလုပ်ကျွန်တော်တော့အတတ်နိုင်ဆုံးအကောင်းဆုံးပြအောင်ကျွန်တော်ဘက်ကကြိုးစားဖို့အဲ့ဒါအဲ့လိုပဲခံယူတာ
ကျေးဇူးပါဟုတ်ကဲ့ပါကျေးဇူးတင်ပါကျေးဇူးပါ